မင်္ဂလာပါခင်ဗျာပြည်သက်ခြင်းတွေကကျေးဇူးပါတယ်ကျေးဇူးနာတဲ့နေကြတဲ့ပြည်သက်ကြီးအားလုံးကျမ်းမာပျော်ရွှင်ပြီးဘေးကွယ်အနေအတွက်ကကေဝေလူမျိုးနိုင်ငံပါစေလို့သုဘုံကောင်းတောင်းလိုက်ပါတယ်ဒီကပြည်သက်ကြီးကိုပြောပြပေးပါကကျင်းစာနဲ့နှလုံးရောဂါကိုတားဆီးပေးနိုင်တဲ့ပြည်တော်သင်ရွယ်အကြောင်းပြောပြပေးပါမယ်ဒီအကြောင်းလေးကိုလူမှုကွန်ရက်ဆက်မျက်နှာမှာဖတ်ကြည့်လိုက်ရလို့ပြည်သက
jauh mau jauh ma, biasa channel gua subscribe lo tapi walau, mida ya kan bare, biar nanti juga ya, santai lagi aro. ပြင်းတော်သိင်ပြင်ဟာနေရာနဲ့ပေါ်ရောက်နိုင်ပြီးအိမ်တွေမှာလဲဆက်ပြိုးထားတာတွေ့ရတတ်ပါတယ်ဟိကမွေးကြံပြည့်အတော့များတတ်ကြပါတယ်ဘယင်းလေးများချက်ရင်ပြင်းတော်သိင်ရွက်ကမပါမပြည့်စို့သလိုအနံလေးမွေးကြံပြီးအရသာပို့ဖို့ကောင်းမွန်စေပါတယ်လူတော်တော်များများသုံးမှုတဲ့ပြင်းတော်သိင်ကိုလူသလိုသုံးနေကြပါမယ်ပြင်းတော်သိင်ပြင်ဟာဆေးဘဲဝင်တာကိုတော့လူတော်တော်များများသတိမထားမိကြပါဘူးပြင်းတော်သိင်ရွက်ဟာ ตุยเพียงเยเพียงเล่เพียงတွေကိုမုတ်ချပြောခင်းစီပါတယ်ပြင်းတော်သိင်ရွက်ကိုပြုတ်ပါပြုတ်ဖက်ကိုစုံနေထောင်းပြီးညအိယဝင်ကြီးမှာချက်တိုင်ပတ်လဲမှာအုံပြီးအဝစီအိတ်လိုက်ပါတခါလို့ရုံနဲ့တိတိတသာရော့သွားပါမယ်လင်းငါးကပြုတ်လုပ်ပေးပါတခါတော့နဂရတ်ရောင်ကြီးမဂဇင်းမှာဖတ်မိတာလေးကိုပြောပြပေးတာပါ ပြင်းထန်တဲ့ရွက်မှာဗီတာမင်အေစီဘီ1ဘီ2ထုံးတက်တန်တက်ဂစီတက်အမြင့်တက်အသားဓာတ်တွေပါဝင်ပါတယ်ပြင်းထန်တဲ့ရွက်မှာပါတဲ့ဓာတ်တိုးတာစီမှုတက်သည့်အန်တီအောက်ဆီဒန့်ကကင်ဆာနဲ့နှလုံးရောဂါကိုတားဆီးပေးနိုင်တဲ့အပြင်မှတ်ဉဏ်ကိုပါကောင်းစေနိုင်ကြောင်းဩစတြေးလျနိုင်ငံမှာရှိတဲ့အစားအသောက်သုတေသနပညာရှင်တွေရဲ့ခေါင်းဆောင်ဒေါက်တာလိုင်ကိုဗီယက်စ်ကပြောကြားပါတယ်ဓာတ်တွေပြ
ကိုပြေးပါတယ်စီဂျိုယောဂသွေးဂျိုယောဂတွေအတွက်နေ့စဉ်အရာထပြီးအစာမစားမိမှာလက်ဆက်တဲ့ပြင်တော်တဲ့ရွယ်ဆယ်ရွယ်စားပေးပါသုံးလတီတီပုံမှန်စားပေးမယ်ဆိုရင်ဖြစ်နေတဲ့စီဂျိုသွေးဂျိုယောဂတွေကိုထိန်းချုပ်နိုင်ပြီးနေ့စဉ်မိဝဲနေရတဲ့စီးပမာဏကိုလည်းထက်ဝဲကျော်ရောကြစေနိုင်ပါတယ် စီဂျိုကြောင့်ဖြစ်ပေါ်လာတဲ့ခန္ဓာကိုယ်ဝါပြိုးခြင်းသွေးထဲမှာလွန်ခဲ့စွာရှိနေတဲ့ကိုလက်စတရောကိုလျှော့ချပေးပြီးဆက်လက်သုံးဆွဲပေးမယ်ဆိုရင်တော့စီးမှာလုံးဝရပ်ဆိုင်နိုင်အောင်ထိန်းချုပ်နိုင်ပါတယ်အစာစားခြင်းသိမ့်မရှိတာအစာမကြေတာဝမ်းချုပ်တာဝမ်းသွားရခက်တာအော့အန်တာပြုတ်အန်တာခလင်းငယ်တွေစာလောင်မှုမရှိတာစတာတွေဖြစ်နေရင်တော့ဂရင်းကောင်းအောင်လုံးစော်စေတဲ့အစာဖြင့်အရွ
ကျွန်တော်တို့ကဒီနေ့ကိုစပ်စခရိုင်းလောက်ထားပြီးပါလို့မြစ်တန်ရက်ခံပါတယ်အဲ့ဒီစီကိုနေ့စဉ်လင်းပေးမယ်ဆိုရင်သဘင်ပြူချင်းကကောက်ွယ်နိုင်မှာတည်တယ်ခင်ဗျာကဲပြင်တော့တင်ပြနေပတ်သက်ပြီးအကျိုးတရားလေးတွေကိုတည်သွားပြီပါနော်အဲ့လိုတကူလဲရနိုင်တယ်စားသုံးပြရတာလဲအစဉ်ပြေတယ်ဆိုတော့စားလဲစီစီလဲစားဆိုတဲ့အတိုင်းမိဝဲစားသုံးပေးတင်ပါတယ်လို့အကြံပြုလိုက်ရပါတယ် ကုလိုပြင်ဆက်ချင်တဲ့ကိုကြည့်ရှုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ရှိပါတယ်။နောက်ကိုလည်းကုလိုသဘာဝဆင်းဒီကောင်းလေးတွေ၊ခံပြရတဲ့ပတ်သက်တဲ့အကြောင်းလေးတွေ၊ဘုရားလောကနဲ့ဆက်နွယ်နေတဲ့စိတ်ဝင်စားစရာစကြောင်းလေးတွေအပြင်ကမုန်းမင်းလေးတွေအကြောင်းကိုမှကြည့်ရှုနားဆင်နိုင်အောင်ပြင်ဆက်ချင်တဲ့ကို